好，明白吗？အခုရိုက်တဲ့ရှူတင်ကတော့ဆိုပြီးဒီ white shape ပါပေါ့နော်အမျိုးသမီးအဘိုက်ချက်ဘောင်းမီကြော်ညာလေးပါရှင့်ဟုတ်အဲ့ကူအောင်ဘိုက်ချက်တဲ့ဘောင်းမီလေးကကူအောင်နာဘူပြီးတော့ပေါ့နော်ဒါပြန်ချလို့ပြန်ဆောင်ပြီးတော့ပြတာတော့ဘယ်လိုလေးဖက်ပြရလို့လဲဆိုတော့အဓိကကတော့ဒီအမျိုးသမီးတွေအတွက်ဒီဟိုမိကလေးတွေဆိုလှကျင်တယ်လीအဲ့လိုမြန်မာဝတ်စုံလေးဝတ်ရင်ပဲဖြစ်ဖြစ်ဒါမှမဟုတ်တခြားပေါ့နော်ဘလူးဝတ်စုံမျိုးမဆိုဒီ white shape ပါကြပို့ထားလို့ရှိရင်ချစ်ချစ်ရက်ကလေးဖြစ်တယ်အဲ့လိုနောက်ပြတော့ခါလည်းတော်တော်အဲ့လိုအပေါ်အထိရောက်တယ်နောက်တစ်ခါကျတော့ခါပေးမှလည်းတော့ကလေးပါတဲ့ခါကျတော့သူကဟိုဘလူးပြောရမလဲဆိုမလိတ်တက်သွားအောင်မိကလေးတွေဆိုတော့ပို့ပြီးတော့ဒါတိရပါပေါ့နော်ဒါလိတ်တက်သွားတာမျိုးဘာမျိုးမရှိဘဲနဲ့ပို့ပြီးတော့ဝေးရတာတော်တော်တတာဖြစ်တယ်ပေါ့ပေါ့ပါဖြစ်တယ်ပြီးတော့ခြိသားနဲ့လှုပ်ထားတာဆိုဝေးရအရန်စစ်ပြေအခုဆိုပြီးရိုက်တဲ့အခါမှာလည်းဝေးရိုက်တယ်ဆိုပြီးတခြားအပြင်နေသွားတဲ့အခါမျိုးမှာလည်းဝတ်တယ်ဝေးရအဆင်ပြေပါရှင့်ဟုတ်ပါဘူးအဲ့ဒီရှူတင်ပုံနဲ့ရအောင်ဟိုဒီတော့ဒီဝါရှိပါလေးဝတ်ပြီးတော့အပြင်ထွက်တဲ့အခါမှာခုတခြားမင်းလေးရအားကြတော့ပြီးတော့ပို့တာဟုတ်ပါဘူးဒီဟာကတော့စပီရိုကိုကြတော့ storyboard ပေးရပေါ့နော်ဒီလိုပုံစံမျိုးလေးရိုက်မယ်ဆိုတော့စပီရိုကဒါဟိုရိုက်တဲ့အခါမှာလည်းအဆင်ပြေပါရှင်ကြိုလဲဒီဟာကိုတည်တယ်နောက်တစ်ခုကကြတော့လဲစပီရိုဒီဝတ်စားပိုင်းတွေဘာရအစဒီ driver နဲ့ရောအကုန်လုံးပေါ့နော်အကုန်လုံးနဲ့ညှိပြီးတော့စပီရို designer matchup ကစီမှာအပ်တယ်ပြီးတော့ဘယ်လိုပြောမလဲလိုချင်တဲ့ပုံစံလေးအတိုင်းပဲသွားကြတာပေါ့နော်ဟုတ်ဟုတ်ဝတ်တင်တာပေါ့ဝတ်တင်နေဆိုတာကလေဟိုမိကလေးတယောက်ကအဲ့လိုချက်ချက်ရက်ကလေးဖြစ်နေတယ်နော်ပို့ပြီးတော့ချီရအဆင်ပြေတယ်ဒါပေမဲ့ဟိုတခုတော့ရှိရပါပေါ့တချို့ကြလည်းမဝတ်နိုင်မဝတ်နိုင်ဆိုတာပေါ့ဆိုတော့အရန်ဟိုနေရတာအဆင်မပြေဘူးမပေါ့ပါဘူးမလွတ်လပ်ဘူးအကျင့်ကျက်တယ်ဆိုပြီးတော့အဲ့လိုမဝတ်ကြရမျိုးရှိတယ်ဒါပေမဲ့ဒီ white shape ကတော့သူကပပပပါလေးဖြစ်တယ်ပြီးတော့ခြိသားနဲ့လှုပ်ထားတာဆိုတော့ဝေးရတာအရန်ကိုဝေးရတဲ့သူမှာဝတ်လို့ဝတ်ထားမှမသိဘဲနဲ့အရန်နေရထိုင်ရတာအဆင်ပြေပြီးတော့ conference ကလည်းပို့ပြီးတော့ရှိစေရှင့်ဟုတ်ကဲ့အဲ့ဒီ channel လေးကိုဒါကြည့်ပြီးအားလုံးနဲ့ဒီလိုပပပါလေးပြောချင်တယ်ဟုတ်ဆိုပြီးအခုလိုမျိုးပေါ့နော်ဒီအမျိုးသမီးဘိုက်ချက်ဒီဘောင်းမီနဲ့ပတ်သက်ပြီးတော့ဒါကြော်ညာဆိုပြီးပထမဆုံးကြော်ညာပေါ့နော်အဲ့တော့ထပ်လာလို့ရှိရင်လက်ရှိပေးပါအောင်လို့ပြီးတော့ white shape ပါလေးကိုလည်းအားပေးပါအောင်လို့ပြောချင်ပါရှင့်ဟုတ်ကဲ့ဒီပြီးတော့အခုလက်ရှိအခုအချိန်မှာတော့ဒီကိုဗစ်ကာလကြောင့်စပီရိုရိုက်ကူးရေးအကုန်လုံးနားထားရတယ်ပေါ့နော်နားထားရဆိုစပီရိုအခုလောလောဆယ်အိမ်မှာပဲကိုလှုပ်ချင်တာလေးကိုဝန္ဒနာပါလေးကြီးလှုပ်ဖြစ်တယ်နောက်အဲ့လိုမျိုးပေါ့ဟိုဒီလိုမျိုးကြော်ညာလေးတွေနောက် online အဲ့လိုမျိုးအစီအစဉ်လေးတွေအားမျိုးလေးစပီရိုလှုပ်ဖြစ်တယ်နောက်တစ်ခုကစပီရိုတချင်းလေးတွေနားထောင်ဖြစ်တယ်နောက်စပီရိုလုံးမဲ့တချင်းအတွက်ကိုလည်းစပီရိုစဉ်းစားဖြစ်တယ်ဟုတ်တချင်းကဟုတ်တချင်ကလည်းအဲ့လိုမျိုးပေါ့ကိုကရွေးချယ်ရတာလည်းကြားတယ်နောက်တစ်ခုကကြားလဲဆိုပြီးဒီဘက်မှာလည်းလူတစ်ခုရှိရဲ့အခါကျတော့ဟိုအမြန်ကြီးဆိုပြီးမရအောင်နောက်ဆိုပြီးအဲ့လိုအေးအေးဆေးဆေးလုပ်တတ်တယ်ဟုတ်ဟုတ်အမားလုံးနဲ့ဒီလိုဘူးရပိုင်းရှိရပိုင်းနဲ့လည်းဒီဆောင်တယ်နော်ဟုတ်အဲ့ဒီကတည်းကအဲ့ချိန်မှာဘယ်လိုဆုံးဖြတ်ကြရလဲဆုံးဖြတ်ပါတယ်ဆိုပြီးတော့အဲဆိုင်မာလဲဆုံးဖြတ်တယ်မနေ့ကဆိုလို့ရှိရင်လဲဆိုပြီးတော့ဒီတဲဖြူစရာတော့ဖရာကြီးကိုဆိုပြီးတော့ညီမတွေပေါ့ဒီမင်းသမီးပိုးတဲ့တိုက်ကနေပြီးတော့ဆိုပြီးတော့ဟိုဝါဆိုသင်ကန်းရောပေါ့နော်စွန်ကစွန်ရောပေါ့ဆိုပြီးတော့စက်ကက်လူတိုင်းခဲ့ပါတယ်အဲမိုင်းနဲ့လက်တော်တွေစော်ခဲ့ပါတယ်မဒီရောဟုတ်ဒီတော့လည်းဒီလိုလေးအမေကြာတယ်တကယ်လည်းပြောဖို့ကောင်းတယ်ပေါ့နော်အဲ့ဒါလည်းတော်တော်ဘာလို့ဟုတ်ဆိုရင်တက်တော့အကောင့်တွေပါမရှိဘူးဒီလားဆိုပြမှာတက်တော့အကောင့်တွေပါမရှိဘူးမလုပ်တတ်ဘူးအခုချိန်နေဒီမရှိသေးဘူးပေါ့နော်နောက်ပိုင်းတော့တရားရောက်ဖွင့်ပေးပဲဖြစ်ဖြစ်ရှိသွားမလားမပြောတတ်ဘူးအခုအချိန်နေမှာတော့ဆိုပြလို့တက်တော့တွေပါဆိုလို့ရှိရင်သူများတက်တော့နဲ့လိုက်လိုက်ဆိုတာမမားဒီဆိုလို့ရှိရင်လည်းအကောင့်ရှိရဲတခြားပေါ့ဆိုပြနေတဲ့အတူတူအဲ့လိုမျိုးဆိုပြခါချက်တက်တော့တွေပါဆော့တာမျိုးရှိရဲလေအဲ့လိုမျိုးဆိုလို့ရှိရင်အဲ့လိုသူများတွေခေါ်ခေါ်ရရင်မှဆိုပြရကောကောအဲ့လိုမျိုးတက်တော့မရှိသေးပါနော်မရှိသေးတော့အခုကကြတော့အမရအဲ့ဒါရိုက်ကြမယ်တဲ့ဆိုပြီးတော့အပျော်လေးပေါ့နော်ဟုတ်အားလုံးကိုလည်းပျော်စေခြင်းနဲ့ဆန္ဒလည်းရှိရဲပေါ့ပေါ့ပါပါလေးပါပဲဟုတ်ဟုတ်ဒီတော့တော့နေရတော့ဖက်တာလို့ရှိနေချင်းရှင်းပါဘာသာတော့ပါလာတယ်ကျန်တယ်ဒီဘာသာဖွင့်ပြလဲဖွင့်ပြမှာပေါ့နော်ဟုတ်ဟုတ်ကဲ့တက်တော့ကတော့ဒီတက်ပြီးတော့ဒါပြေ
ชื่อใจอยากคุยเลยวันนั้นคุยอะไรเนี่ยจะสร้อยไปดูอะไรก็ใช่ไหมไม่รู้แต่จริงๆตัวเลยจะเห็นอยากคุยแค่ไหนสบายตัวตอนนี้ตัวพ่อจ้าบ้าตุ้มยังไงท่าตัวตอนนี้สบายตัวพ่อจ้าบ้าเบี้ยวเลยโอ้บลูเบี้ยวเลยโอ้แม่ตัวอ้าพี่ตัวโตกูฮัตตาอันยี่เลยในใจจ้าแม่โอ้พ่อเสียก้าวเนี่ยตัวตัวเล็กๆเลยเนี่ยลุงอยู่เลยจ้าสบายเราจริงๆเนี่ยตัวพ่อจ้าพ่อเล็กพ่อเลยครับที่เท่าไหร่เนี่ยฮัตตาได้จากเรื่องเชียร์ชุดผู้ชนะสักทีแล้วจากเรื่องเชียร์ชุดแฟนดีเลยเดี๋ยวไปชุดผู้ชนะดีการันตะกะลงนี่เช็ดดีแล้วอย่างเช่นฟุตบอลจะไปยาวเออซูบี้อ่ะเนี่ยแต่ป่ะเนี่ยที่ชอบจะเล่นเชนลี่สุรามิวเลยสิเออซูบี้อ่ะหลูโอ้บลูมิวบลูมิวพี่อ่ะมั้งซูบี้อ่ะฮาตาลี่เลยซูบี้เนี่ยแต่เนี่ยนับไปก็หลูเอ็มบอกฮาตาลี่ดีนับแต่เชนลี่ดีซูบี้เนี่ยแต่ป่ะใช่ซูบี้ลงแม่สูรุ่งเนาะหลูมิวบอกนั่นแหละหลูเปียงยี่สิบห้าแม่ยามิวลี่เลยซูบี้ปูวิตาพอใจครับที่ชาร์จก็ต้องเล่นตัวเดียวใช่ไหมจีบไปเลยโอ้ก็ลงน้ำมะฮู้ปนะแล้วสมมติติดต่อก็ไม่เชียร์กันจ้าไล่บอลมาเตียนเตียนเนี่ยหามยูรีดีด้วยอะไรครับแต่ติดต่อไอ้เนี่ยจ่าลามีจ่าลีส่งลาจ่าเลยช่วยดูเนี่ยติดต่อส่งมีเราที่เราเอาเงินเนี่ยที่นายดูเนี่ยเซรีเลชั่นมาจ่าเลยเนาะถามเอาไล่บอลมีเราแล้วที่ผมมาติดต่อส่งต้องมาลงพยานเลยก็เราจ่าเลยเช่นละเราเช่นเลยว่าเออพอเราจ่าเลยปนะสมมติเอ็มบอลเนาะเราจะหนีบอลโอเคเดี๋ยวส่งที่แมตต์ไปเช่นเลยวิจารณ์ดีตัวยาจอวิจารณ์สิแม่ไปเช่นมูลีไปเช่นตุ๊กยาอะไรอยู่เช่นละครับส่งที่แมตต์ไปเช่นเลยสุภาลุงยูบอลจอเสียก้าวหน้าอย่างนี้เราสุภาส่งที่มาครับอามาดีเนาะอยู่ในเชียงรายส่งที่มาอามาดีป้าอามาดีเช่นละส่งเงินน้อยส่งจ้าครับโอเคครับก็มีที่ต้องได้ประเด็นเนาะคือไปเป็นเจ้าการเลี้ยงจากไปไปชนะเจ้าลิงชีวิตประมาณนั้นเลยออนไลน์มาดูที่ Facebook ตะคู่ที่เนี่ยสุชินนะว่าตะคู่ดูไปบ่อยเนาะครับအခုနောက်ပိုင်းမှာတော့ TikTok ကတော်တော်လေးကိုဟိုလူတော်တော်များများလဲတုံးကြတယ်စော့ကြတာတော့စိတ်ရအပန်းဖြေရလို့ဆိုပြီးမြင်ပါတယ်ဘာပဲပြောလူတွေကတနေ့တနေ့လုံးကလှုပ်ရှားတဲ့အခါမှာစိတ်မုန်းချက်တာမျိုးတွေရှိမယ်ပင်ပန်းတာမျိုးရှိရဘာပြောတာတချင်းဆိုတယ်လို့ပေါ့တချင်းကာရိုကေ KTV သွားဆိုတယ်ဒါလည်းသူတို့ရဲ့စိတ်ထွက်ပေါက်တစ်ခုပဲအဲ့လိုမျိုးပြောစရာလေးတွေဟာတာလေးကိုကိုရိုင်းလက်ကြည့်ပြီးခံစားရတခြားလူလည်းဝေးမြပေးရစားဒါလည်းစိတ်ရပျော်ရွှင်ရာတစ်ခုပေါ့နော်အပန်းဖြေရာတစ်ခုလို့ဆိုပြီးမြင်ပါတယ်ဆိုပြီးတော့ကြည့်တဲ့အခါမျိုးမှာလည်းအဲ့လိုမျိုးပေါ့ဘာပြောကိုကစိတ်ဒီနေ့စိတ်နည်းနည်းအဲ့လိုမျိုးစိတ်ရှုပ်နေတယ်ဘာညာဆိုတာမှအဲ့လိုလေးမြင်လိုက်ရလို့ရှင်ရည်တရင်ကခဏအပန်းဖြေသွားတယ်ရည်ရတယ်ဆိုတော့ကောင်းပါတယ်ကောင်းတဲ့အရာတစ်ခုပါပဲဟုတ်တယ်ဒါလည်းဘာပြောစစ်တပါတူဖြစ်လာတာဟုတ်ကဲ့ဒီတော့ကတခြားစစ်တပါဖြစ်စီရဲ့အရာရပါတယ်တခြားစိတ်ထွက်ပေါက်ဖြစ်စေတဲ့အရာရှိပါတယ်။အဲဆိုပြတော့ဟင်းချက်တာဝါသနာပါတယ်။ပြီးဆိုပြတဲ့ချင်းဆိုတာလိုပါအဲ့လိုဝါသနာပါတယ်။ပြီးတော့ဆိုပြအဲ့လို meditation အဲ့လိုမျိုးတရားထိုင်တာလိုပါဆိုပြဝါသနာပါတယ်။အဲ့ဒါကြီးကတော့စိတ်မွန်းကျက်လာပြီဆိုလို့ရှိရင်တော့စိတ်ထွက်ပေါက်တစ်ခုပေါ့ဟုတ်။ဟုတ်။ဟုတ်။ဟုတ်ကဲ့။အဲ့တော့ဒီတော့တောင်းနေခွင့်တော်မယ်ဆိုတော့ခုနအပီးရဲ့ဒါဒီမန်တော့ဒီမိုင်းဆိုတာတော့အပီးရဲ့လူတွေတော့ပါနေတယ်အဲအကျေစုအများကြီးတင်ပါတယ်လို့ဆိုပြရောလည်းခုနပြောသလိုပေါ့နော်ဘာပဲပြောပြောဟိုကိုတက်ကြွတဲ့အမှုပညာလေးတစ်ခုနဲ့ဒါအပျော်သဘောလေးပေါ့အားလုံးလည်းရီမောစေခြင်းနဲ့ဆန္ဒလေးနဲ့အလိုမျိုးလေးဝေမျှပေးရပါဟုတ်အဲဒါကကပေးကြတော့ဝေမျှလည်းပြရပါဟုတ်ကဲ့ပေးမှလည်းပြည့်စုံတယ်တော်တော်များတယ်တော့ဆိုလို့ရှိရင်လည်းတောင်းနေရှိပြီးတော့ comment ဆိုလည်းရန်လည်းထောင်းနေရှိပြီးတော့ပြရတယ်အဲတော့ page ကတော့ဆိုပြတော့ဘယ်လိုပုံစံလဲလို့လည်းဆိုဖီးယားလေသူများရဲ့ Facebook သုံးနေတဲ့အချိန်မှာဆိုဖီး Facebook သုံးတတ်သေးဘူးတော်တော်ကြာတော့မှဆိုဖီးယား Facebook သုံးတာအဲ့အရာမှာဆိုဖီးရဲ့ fan တယောက်ကသူဖွင့်ပေးရအဲ့အကောင်သူဖွင့်ပေးပြီးတော့မှဆိုဖီးကိုအဲ့အကောင်ကိုပေးခဲ့တာပေါ့နော်ပြီးတော့ပထမတော့ဆိုဖီးကမသုံးမဲနဲ့နောက်ပိုင်းကျတော့အဲ့လိုမျိုးကြားရတဲ့ပုံလေးတင်တင်ပေးရဆိုဖီးကိုပြိတက်နဲ့အဆက်အသွယ်ပြတ်မှာဆိုလို့ပုံလေးတင်တင်ပေးတော့ဆိုဖီးလည်းကြာတော့အာနာလာကဲအဲ့ဆိုလို့ရှိရင်အမသုံးမယ်အမ Facebook စသုံးမယ်ဆိုပြီးဆိုပြ Facebook အကောင့်ကိုယူပြီးတော့ post ကိုဘယ်ရစတင်မတင်တတ်လို့ဘယ်ရစတင်မှမသိဘူးအဲနောက်ပိုင်းကျအဲ့လိုပဲမေးမြန်းရင်းနဲ့ post ကိုတက်တာအဲမစိုးဘူးပေါ့အဲနောက်ပိုင်းကျလည်းအဲ့လိုမျိုးပေါ့ဟိုဘာပဲပြော Facebook ဆိုတာ social media ဆိုတာလည်းပြည်သက်နဲ့ဘာပဲပြောထိတွေ့ရတယ်အဲဟိုဘယ်လိုပြောမလဲကိုပုံလေးတွေကိုချစ်တဲ့သူတွေမြင်တဲ့အခါမှာလည်းဟိုဘာဘယ်လိုပဲဘယ်လိုပြောမလဲ
นื้อช่วยมุกบริบมเลยที่ช่วยมุกบ่เนาะที่ช่วยมุกเลยสิยาบ่ส่วนข้าจะรอนับไปจะรอต้องยี่ต้องเนี่ยเบลีเบตตาขี้ตัวเองมาเป็นแม่เตียลีบ่แม่เตียลีเนาะเปล่าอยู่อะกูก็สุบิยอ๋องาไอ้ตรงอ่ะสุบิยอไอ้ลุမျိုးนี่တော့အမှတ်တရရှိရပါတော့เนาะအဲ Facebook ဆိုလို့ရှင်လဲဆိုပြီးအဲ့လိုမျိုးသုံးတယ်အဲ့ account ပေါ့အဲ့ account ကနေပြီးတော့ဆိုပြရလဲအဲ page တွေပိုင်းမရှိဘူး account တစ်ခုပဲသုံးနေတယ်သုံးနေရင်းနဲ့ဒါပေမဲ့ခဲတကယ်တမ်းကျတော့ account ဆိုတာလူ9000ပဲအဲ့လိုရတာလीအဲဆိုတဲ့အခါကျတော့ဟိုတိတ်ပြီးတော့ page လောက်အဆင်မပြေဘူးပေါ့เนาะအဲအနုပညာရှင်တွေအတွက်ကျတော့page ကပို့ပြီးတော့အစင်ပြရပေါ့အားစား page ကိုဆိုပြီးဖွင့်တယ်အခုနောက်ပိုင်းတော့ဆိုပြီး page ကနေပဲပုံလေးတင်ပြထားများရှင့်ဟုတ်တယ်အဲ့တော့ဟိုငွေတရားမနေခဏပြေလို့ကိုတော်တော်ဂျာမတ်တုံးနေဆိုတော့ဒီနေ့ညနေတော့ပေါ့လားငွေတရားမဖြစ်နေဘူးကွာအမေမီနဲ့ခင်မီတို့လည်းဖြစ်တယ်ပေါ့နော်အဲ့ဒီ social နဲ့ Facebook ကိုလည်းငါတို့တော့တာနေနေတဲ့အတွက်ပေါ့မဟုတ်ဘူးကိုဒီစတဲ့နေ့ကမှပါရည်ကြည့်ရမှာမဟုတ်ဘူးဆိုတော့အဲ့ဟောကလည်းလေဘာရမဟုတ်ပါဘူးဒီတိုင်းလေးပဲအေးဆေးလေးနေခြင်းလို့ပါအေးစလေးတိုင်းလေးပဲအဲ့လိုလေးပဲနေကြလို့ဟိုမတုံးပြစ်တာပါဟုတ်နောက်ပိုင်းကျတော့လည်းတုံးဖို့လူအပ်တယ်လို့လည်းဆိုပြီးထင်ပါတယ်အဲ့ဒါကြောင့်လည်းအဲနောက်ပြီးဆိုပြီးကိုဟိုချစ်ခင်အားပေးနေတဲ့ပရိသတ်တွေအတွက်ကိုဆိုပြီးတုံးခဲ့တာပါဟုတ်ဟုတ်ကဲ့ page ကလို့ဘူးမဲ့လည်းရတာဆိုဘူးမကတော့ဘယ်တော့မှရပါလေပြီးတော့ဒီ page ကဟောဆိုပြီးတော့ blog ကြီးပရိသတ်တွေနေပေါ့နော်အပွင့်လေးဆုံးကိုယ့်ရဲ့အဲလိုရမ်းမှုတွေကိုယ့်ရဲ့ live တွေပေါ့နော်အဲ့ channel နဲ့နေရာတွေကိုပို့နေတာအဲဆိုပြရတော့ဆိုပြလုံမဲ့အလုတ်ကလေးတွေဆိုပြရှေ့ဆက်မဲ့အလုတ်ကလေးတွေပြီးတော့လက်ရှိလုံနေတဲ့အလုတ်ကလေးတွေပြီးတော့ဆိုပြရဲ့ဒီဟိုတနေ့တာလှုပ်ရှားမှုတွေအဲဆိုပြမျှဝေမှာပေါ့ဆိုပြရဲ့အနုပညာပဲဖြစ်ဖြစ်ဒါခါကြလဲဆိုပြရဲ့စိတ်ခံစားချက်ပေါ့အဲ့လိုမျိုးလေးတွေဆိုပြမျှဝေမယ်ဒါဆိုပြအဲ့လိုဟာသား post လေးတွေရည်စရာ post လေးဆိုရင်တော့ဆိုပြရဲ့ share တယ်အဲ့လိုမျိုးလေးတွေပေါ့အထွေထူးတော့အလိုမျိုးမဟုတ်ပါဘူး။နောက်တခြားသတင်းပေါ့ဒီမှာကျလဲဆိုရှယ်မီဒီယာဖြစ်တဲ့အခါကျတော့အကုန်လုံးမြင်ရတယ်လေ။ဘာဖြစ်နေလဲဘာဖြစ်နေလဲဆိုတော့ဘာပြောကိုကသတင်းတစ်ခုကိုကြည့်နေရပေါ့ပဟုတုတ္တလည်းရပါတယ်ဟုတ်။အဲ့တော့ page ကဒါ account ကတော့ personal ပေါ့နော်။ဒါ page ကတော့လောကပတ်နေတဲ့ပတ်ဆိုင်ပါဖြစ်တယ်လို့သူကတော့ blog ဒီ page ကိုရဲ့ page ကိုသူပြ blog ကြည့်အောင် permission နဲ့ printer တွေကအခုကျတော့လေဆိုပြီး account ကလည်းပြောရမယ်ဆိုလို့ရှိရင်တော့အကုန်လုံးဟိုဘယ်လိုပြောရမလဲ friend နေကြီးပဲထားတာမျိုးမဟုတ်ဘူးလေ follower လည်းအကုန်ဖွင့်ထားဆိုတဲ့အခါကျတော့ page ကအဲ account ကလည်း page လိုပါပဲပရိသတ်တွေအကုန်လုံးတီးခွင်ကြည့်လို့ကြည့်လို့ရတယ်အဲဟို page ကလည်းဒီတိုင်းပဲပရိသတ်တွေနဲ့အကုန်လုံးထိတွေ့လို့ရတယ်ပေါ့နော်ဆိုတော့အဲ့လိုပေါ့နှစ်ခုဖြစ်နေတာပေါ့နော်လက်ရှိမှာဟုတ်နှစ်ခုဟိုကနှစ်ခုလုံးမြောင်းလုပ်ပြီးရတော့ပရိသတ်เอออ๋อฮะบ่รู้ပြောบ่เลยซะเอดีพระมาอกาวาจาละกูอ่ะต้งน่ะเนเน่จาวาอยู่ป้อจาวาอยู่ซะเอปริตัตติพี่รอดีโฟลโลเวอร์นี่แหละชื่อเอซะคาจารอไอ้อกาวาละซุพี่อ่ะตันยอเซဖြစ်เนี่ยป้อเนาะมาဖြတ်ชิมซะเพจก็จารอบาเปียวๆปูพี่รออนุปัญญาရှင်นี่ด้วยเพจก็ปูพี่รออสินปีเดปูพี่รอโหอนุปัญญาหลุช้าหมู่တွေก็เลยปูปะลงยาได้ป้อเนาะไอ้คาจารอเพจก็รอดาအဲ့လိုမျိုးသုံးတယ်အဲ့တော့ account ကကြတော့တခါလေကြရလဲမတင်ပြဘူးပေါ့နော်ခါကြရလဲကွက်ကို share ချင်တာလေး share တာမျိုးလက်ရှိရဲ့ဒီတိုင်းမှာပဲအဆင်ပြေသလိုသုံးတယ်အနေနဲ့တော့ဘာလို့လဲဘာလို့ကျွန်တော်လက်ပိုင်းတော့ရှိနေတယ်ဒီနေရာဒီပါအကူကဆိုပြရမပေးပြတ်သေးတဲ့ဇာတ်လမ်းတွဲရှိမယ်ပြီးတော့ paper view ကရှိမယ်ပြီးတော့ဟိုကားကြီးရှိမယ်အဲ့ဒါမပြီးသေးဘူးမပြီးသေးပဲနဲ့ဒီ covid ကာလမှာအကုန်လုံးရပ်သွားတာပေါ့နော်ရပ်သွားဆိုတော့အတားပြလို့ရှင်တော့ဆိုပြီးအဲ့အလေးထပ်လုပ်မယ်ပြန်လုပ်မယ်ပြီးတော့ဆိုပြီးထပ်ပြီးလုပ်ဖို့လေးလည်းရှိရရှင်အခုနားနေတဲ့အချိန်တော်တွင်မှာတော့ဆိုပြီးရိုက်စရာလေးတော့ရှိရဟုတ်အဲ့ပြည်သူတွေတို့ကဒီနေ့ရွေးတဲ့ကျန်တာအတွက်လည်းအားပေးလို့ရပြီးတော့ဆိုပြီးအလုပ်ပြန်လို့ဆက်ပြီးတော့အားလုံးကြောက်ပြန်ပါမယ်အခုဆိုပြီးရိုက်တဲ့ဒီပေါ့နော်မိကလေးအမျိုးသမီးပိုက်ချက်ပါမိဝိုင်းရှိပါဆိုလို့ရှိရင်လည်းဒါဆိုပြီးခုနပြောခဲ့သလိုပဲအရန်ကိုတုံးလို့အဆင်ပြေပါတယ်အဲ့တော့ညီမလေးတွေမားတွေအတွက်လည်းဆိုပြီးအကြံပေးချင်ပါတယ်တုံးကြည့်ပါလို့ပြောချင်ပါတယ်ရှင့်အားပေးနေပေးတဲ့အားလုံးလည်းကျေးဇူးများကြီးတင်ပါတယ်